ရှမ်းပြည်နယ်အတွင်းမှာရှိတဲ့အာလူးစိုက်တောင်တူတွေရဲ့အကျိုးစီးပွားကာကွယ်နိုင်မှုအတွက်ပြည်ပကနေအာလူးတင်သွင်းလာကွင်းကိုတရားဝင်ခွင့်ပြုထားတာရှိလို့ရှမ်းပြည်နယ်အစိုးရအဖွဲ့စီမံကိန်းနဲ့စီပွားရေးဝန်ကြီးကပြောပါရစေ။ တဘာဝဘေးအနဲ့ရဲ့ကြာရမှုနဲ့ပြည်တွင်ရဲ့လိုအပ်ချက်ကလွယ်ပြီးအာလူကိုပြီးပါကနေတင်သွင်းခွင့်ပြုထားတာမှရှိဘူးလို့ဒုတိယအကြိမ်ရှမ်းပြည်နယ်လွတ်တော်အကြိမ်၂၀မြောက်ပုံမှန်အစည်းအဝေးမှာရှမ်းပြည်နယ်အစိုးရအဖွဲ့ဝန်ကြီးဦးဆိုးညွန့်လွင်ကပြောပါရဲ။ဒါ့အပြင်ရှမ်းပြည်နယ်အစိုးရအနေနဲ့အာလူတွေအတွက်အေးအေးကန်းရုံတွေနောက်တရားမှာဆောင်ရွက်နိုင်ရေးကုညီပံ့ပိုးမှုရှိတယ်လို့တောင်သူတွေလိုအပ်ချက်ကိုအစိုးရစီတင်ပြလာခဲ့ရင်ကုညီဖြည့်ရှင်ပေးသွားမယ်လို့လည်းဆိုပါရဲ။ရှမ်းပြည်နယ်တောင်ပိုင်းမှာအာလူ site တောင်သူ9000ကြော်အာလူ site A က6000ကြော်ရှိပြီး ဖေဖော်ဝါရီလကနေဂျွန်လအထိအထွတ်အမြတ်ဆုံးကာလာဖြစ်ပါတယ်မြန်မာနိုင်ငံကဈေးကွက်ထဲကို2015ခုနှစ်ကစပြီးတေယုတ်အာလူတွေတရားမဝင်ရောက်ရှိပြန့်နှံ့နေပြီးအခုချိန်ထိတရားမဝင်ဝင်ရောက်နေစေဖြစ်တာကြောင့်လွတ်တော်မှာအခုလိုဆွေးနေကြတာပါမြန်မာနိုင်ငံမှာအာလူဆိုင် A က900တောင်းကျော်ရှိပြီးရှမ်းပြည်နယ်တောင်ပိုင်းမှာပြန်မြအာလူဆိုင် A 4000 3000ကျော်ရှိတယ်လို့တာဝန်ရှိသူတွေကပြောပါတယ်ရှင်